တိုင်းပြည်အတွက်ကောနိုင်ငံသားအားလုံးအတွက်ကောရွေးကောက်ပွဲဟာအားလုံးရထွက်ပေါ်ပါဒီမှာဒီရွေးကောက်ပွဲဟာဘယ်သူအတွက်မှမဟုတ်ဘူးမြန်မာနိုင်ငံနဲ့မြန်မာနိုင်ငံသားအားလုံးရဲ့တိုးတက်ကောင်းမှုမဲ့ပြောင်းလဲမဲ့ဘဝတစ်ခုအတွက်ပထမခြေလှမ်းလို့ကျွန်တော်ဒီလိုလေးပြောချင်ပါတယ်ကျွန်တော်တို့တိုင်းပြည်ကောင်းဖို့လုပ်နေတဲ့ကိစ္စတွေအားလုံးကိုအပြတ်မောက်သဘောမျိုးပြောဆိုနေတာလက်တွေ့မကျဘူးအဲ့လက်တွေ့မကျတဲ့ပြောဆိုမှုတွေကိုကျွန်တော်တို့လူငယ်တွေကိုနားမလျောင်စေချင်ဘူးဒီနေ့တိကျတဲ့ကျွန်တော်တို့မြင်ကွင်းတွေရှိပြီးသားလက်တွေ့မကျတဲ့တွေးထိုးလှုံ့ဆော်မှုတွေကြောင့်ဒီကနေ့ကျွန်တော်တို့အနာဂတ်ရဲ့မျိုးဆက်လူငယ်လေးတွေဘဝပြတ်သွားကြပြီကျွန်တော်ရင်းထဲမှာမကောင်းနောက်ထပ်လူငယ်တွေကိုထပ်ပြီးတော့ဒီလိုအပြတ်မောက်ပြောဆိုနေတဲ့တိုင်းပြည်ပြက်ရပြက်ကြောင်းကိုရည်ရွယ်ချက်ရှိထိုးနှက်နေတဲ့ပုံကိုယ်တွေရဲ့စကားကိုနားမလျောင်စေချင်တော့လက်တွေ့ကျတဲ့လက်တွေ့အလုပ်လုပ်နေတဲ့လူတွေနဲ့ကိုမြင်ရတဲ့လမ်းကြောင်းပေါ်မှာယုံကြည်နဲ့ရှောက်စေချင်တယ်ဒီနေ့ကျွန်တော်တို့ကလောမျိုးနယ်မှာဆိုရင်ဒါဆရာတို့မြင်တဲ့အတိုင်းပဲအသက်30မပြည့်သေးတဲ့လူငယ်ကိုယ်စားလှယ်တက်ကိုကျွန်တော်တို့ရေးထားတယ်ဒီကလေးဘာကြောင့်ဒီခံမျိုးမှာကျွန်တော်တို့လက်တွဲပြီးလုပ်လဲခုနလမ်းလွဲသွားတဲ့လူငယ်လေးတွေကိုသူကိုယ်တိုင်ရင်းထဲမှာမကောင်းဒီအနာဂတ်ကိုသူတို့လူငယ်တွေကိုစားပြုတ်ပြီးတော့မှလုပ်ပေးခြင်းနဲ့စိတ်စေနာနဲ့ခံစားချက်တွေနဲ့လူငယ်တွေအတွက်ကိုစားပြုဖို့ဒါလွတ်တော်ကိုယ်စားလှယ်တယောက်ဖြစ်အသက်30မပြည့်ခင်မှာကျွန်တော်တို့ပါတီနဲ့လက်တွဲပြီးတော့မှဒီကိုယ်စားလှယ်ဝင်ရောက်ရှင်ပြိုင်တယ်ဆိုတဲ့အခါကျတော့လက်တွေ့မကျသောဝေဖန်ပြောဆိုမှုတွေကိုဘေးချိတ်ပြီးတော့မှလက်တွေ့ကြောင်းနဲ့လက်တွဲပြီးတော့တိုင်းပြည်တည်ဆောက်ရေးလုပ်ငန်းမှာတိုင်းပြည်အပြုသဘောတိုးတက်ကြောင်းအပြုသဘောသွားမဲ့လုပ်ငန်းစဉ်တွေမှာလူငယ်တွေနဲ့ကျွန်တော်လက်တွဲပြီးသွားခြင်းတယ်ကျွန်တော်တို့ပါတီနဲ့လူငယ်တွေနဲ့လက်တွဲပြီးသွားခြင်းတယ်လူငယ်တွေကိုလည်းကျွန်တော်နေရာတွေပေးခြင်းတယ်ဆိုတော့ရိုးကြီးနဲ့ကျွန်တော်တို့ပါတီနဲ့လက်တွဲပြီးတော့မှလူငယ်တွေလိုက်ခဲ့ပါတိုင်းပြည်တိုးတက်စေရမယ်လူငယ်တွေရဲ့ဘဝတိုးတက်စေရမယ်ကျွန်တော်ယုံကြည်တယ်